ိုက်ဖြစ်ပါတယ်ဗျာ။ကာမ9ချက်ရှိချက်တော့မှန်ပါတယ်ဗျာ။အဲ့ဒါလို့ပြည့်တဲ့ကာမဘုရားတပည့်တော်လည်းမှန်မှမသိသူ့လည်းမှန်မှမသိဘုရားတပည့်တော်ကတရားဖွင့်ပြီးတော့ပြင်မဲ့ခလိုက်ပါတယ်။ဘုရားတပည့်တော်ရဲ့သင်္ကန်းကြီးတွေးအလေးအကကဖြစ်ပါဘူး။အဲ့လိုတွေးရင်လည်းငါကဖြစ်တဲ့အခါဘုရားတပည့်တော်ကကားနဲ့ကြည့်လိုက်တဲ့အခါအရှင်ဘုရားတို့ရဲ့ဤတော်နောက်တော်ဒဂရမတို့ရဲ့ဆရာတော်ဖြစ်တဲ့ဝိနေမိတ္တယောဆရာတော်ကခေါင်းငှက်ဆိုင်ချပြီးတော့အသက်မရှိတော့ပါဘူး။ဝိုင်းပြီးတော့ဘောကဘာမီးပြလိုက်တာခုနှစ်ချက်ရှိချက်လောက်ရှိပါဝိနေမိတ္တယောဆရာတော်ကတော့ဓမ္မဝတ္တခန္ဓာယုံသိတော်ပါတယ်ဗျာဘုရားတပည့်တော်ကတော့ခေါင်းဝင်ကာယမှန်စာဖြစ်ပါတယ်ဗျာဘုရားတပည့်တော်ပြင်မဲ့ရောက်တဲ့အခါခင်ဗျားတို့ရက်စက်လာကြည့်လားဗျာဘုန်းကြီးတွေဒီလောက်ရက်စက်ရတလားလို့ဟောကားပေါ်မှာပါတယ်ရှင်းရှင်းပြောရည်စစ်ဘူးစစ်သားတွေရက်စက်လာကြီးလာအရှင်ဘုရားတို့ကဗျာတဲ့ဘုန်းကြီးမှမပြီးလို့ပါကာလကလည်းပြိတ်တာတော့ရန်သူကားပြည့်လို့ပြောတော့ပြည့်ပါတယ်ဗျာသူတို့ကိုယ်တိုင်ဝန်ခံအဲ့လိုဝိနေမိတ္တံဇာတော်ကာရမှာဘုရားတပည့်တော်ကကပြင်မဲ့မှာဇာတော်ရဲ့ကာကာနာမှာကပါနေရောဇာတော်ဝိဝိပြီမှာတော့ကာဆရာမှာလည်းပဲလက်နဲ့ဒီမှာလက်သုံးကြောင်းနဲ့ပြတ်သွားကာဆရာဘုန်းကြီးကတော့မှန်စာလေးပဲမှန်တာရှင်ဘုရားကကာနာမှာကပါနေအရှင်ဘုရားတို့ဘုံကြီးလည်းပြီးပါတော့ဘယ်မှလည်းဘုံမစစ်ပါနဲ့အဲ့ဒီနေရာမှာနှစ်နာရီလောက်ကြာပါတယ်ဘုရားမိတော်တို့ဆုံးလည်းမဖုံးပြရ